Hello, alo minglawa. Tomorrow tini dudia bai. Tena bide keos. Pyo pya lo ma wa. Prama bayan jaro tomorrow di weapon ne patta view no. Di weapon sprite no. Tena sprite ye, jizen ye, enemy ye so long bi. ကျွန်တော်ဆွဲပြရတယ်ဆွဲပြပြီးတော့ကျွန်တော်ဘာလုပ်လဲဆိုတော့ကြည်စံကိုကျွန်တော်ပြစ်ဖို့အတွက်เนาะခန်းစီကနေရန်သူစီကိုပြစ်ဖို့အတွက်ကြည်စံကိုကျွန်တော် copy ကူးတယ်ကြည်စံတွေကိုကလုံးလုပ်တယ်ပေါ့เนาะကလုံးဆိုပုံစံတူပွားတယ်ပေါ့เนาะပုံစံတူပွားပြီးတော့ကျွန်တော်ခန်းစီကနေပြစ်ပြတယ်ပြီးတော့ခန်းကိုလည်းကျွန်တော်ပဲညာကွေတာကိုရေးပြသွားတယ်ပေါ့เนาะခန်းကိုကျွန်တော်ပဲညာကွေတယ်ဒါဆိုရင်ခန်းကိုဒီလိုကွေတယ်ရှေ့ကိုသွားတဲ့ up arrow နောက်ပြန်ဆိုရင် back arrow เนาะ sorry down arrow ပေါ့เนาะပြီး bullet ကိုကျွန်တော်ရေးတယ် bullet ကဘာလဲဆိုတော့အဲ့တော့ဒီကောင်ကိုနှိပ်ရင်ကျွန်တော် bullet က hide နေမယ်ကြည်စံကိုလက်ရှိကြည်စံကိုမြင်အောင်နှိပ်လိုက်တာ ਨੇ ပြီးကျွန်တော်တို့ကcopy ကလုံးလုပ်လိုက်တယ်ကလုံးလုပ်ပြန်ကလုံးဆိုတာဖြစ်လိုက်တာ ਨੇ ကျွန်တော်ဘယ်ကိုသွားလဲဆိုအဲ့ဒီကြည်စံဒီတနက်စီကိုလာတယ်တနက်စီကိုလာပြီးတော့တနက်ရဲ့ပြောင်းသွားအတိုင်းပဲပေါ့နော် direction of game ပြောင်းသွားအတိုင်းပဲလုပ်ပြီးသွားရင်ဟုတ်ပြီနော်ပြောင်းသွားအတိုင်းလုပ်ပြီးတနက်စီကိုလာတယ်ပေါ့နော်တနက်စီကိုလာပြီးသွားမှ show ပြတယ်ပေါ့ပြပြီးတော့ကျွန်တော်ပြစ်လိုက်တယ် speed bar နှိပ်လိုက်ပြီးဆိုရင်ဘယ်ထိသွားလဲဆိုတော့ကျွန်တော်တို့ဒီ edge အဆုံးထိသွားတယ်ပေါ့နော်negative အဆုံးထိသွားပါလို့ရေးတယ် negative အဆုံးရောက်သွားတယ်ထိသွားပြီဆိုတာနဲ့ delete the clone ပေါ့နော်ဒီကြည်တံကို delete လုပ်လိုက်ပါလို့ရေးထားတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီတတိယပိုင်းမှာကျွန်တော်ဗာရေးမှလဲဆိုအဲ့ဒီရန်သူပေါ့နော်ရန်သူကိုကျွန်တော်အပေါ်ကနေလာပေါ့ရန်သူ y အပေါ်ကနေလာမယ်ဟုတ်ပြီ h နဲ့ y နဲ့ရှိတယ်ပေါ့နော် h နဲ့ y နဲ့ရှိတာ y 180ရှိတယ် h က240ရှိတယ်အပေါင်းနှုတ် y ကအပေါင်းနှုတ်180ရှိတယ်အဲ့တော့ကျွန်တော်ဒီ enemy ကိုစပြီးဒီလိုခက်လက်ကြီးမှာပေါ်နေတာဖြစ်မှာဆိုတယ်အဲ့တော့ enemy ကို hide ဖို့လိုတယ်အဲ့တော့ event ကျွန်တော် click တစ်ချက် event လုပ်လိုက်တာနဲ့ flag ကို green flag ကို event လုပ်လိုက်တာနဲ့ကျွန်တော် enemy ကိုကျွန်တော် hide လိုက်မယ်ပေါ့ဗျာဆိုတော့ enemy ကိုကျွန်တော် hide လိုက်ပြီဟုတ်ပြီ enemy ကိုကျွန်တော် hide လိုက်ပြီးသွားတယ်အဲ့တော့ enemy ကို hide တယ်ပေါ့နော် hide တာကိုမရောက်ခင်ကျွန်တော်ဘာလုပ်မှာလဲဆိုတော့ဒီ green flag ကိုနှိပ်လိုက်တာနဲ့ကျွန်တော်ရဲ့ဒီ y မှာရှိနေမယ်ပေါ့နော်ဒီနေရာကြီးမှာမရှိဘူးဒီနေရာဆိုရင် h 120ခွန် y 28အဲ့တော့ y 180မှာရှိနေတယ် green flag ကိုနှိပ်လိုက်အဲ့တော့ကျွန်တော် motion ကိုသွားတယ် set ကျွန်တော်180ထားမယ်ပေါ့နော် y ကို set y ကျွန်တော်180ထားလိုက်မယ်အဲ့တော့ကျွန်တော်ထားရဟုတ်လားကျွန်တော်နှိပ်ကြည့်မယ်အဲ့တော့180ရောက်သွားတယ်180ကိုမှကျွန်တော်ကဟုတ်ပြီဒါဒီဘောကနေ180တက်တာတကယ်လို့ကျွန်တော်ဒီနေရာကနေရောဆိုတော့ကျွန်တော်နှိပ်ကြည့်လိုက်မယ်အဲ့တဲ့တယ်ကိုတက်သွားတယ်ပေါ့နော်အဲ့တော့ solora ကကျွန်တော် random ကျွန်တော်ယူခြင်းတယ်လို့ယူတယ်ပေါ့နော် random အရင်ထားပြီးတော့အပေါ်တင်လိုက်ရင်ကျွန်တော်ဒီအပေါ်ကနေရောဟိုဘက်ကပေါ်လိုက်ဒီဘက်ကပေါ်လိုက်ဖြစ်မှာပေါ့အဲ့တော့ကျွန်တော် go to random ကိုအရင်သွားမယ်အဲ့တော့ random position ကိုအရင်သွားမယ်အဲ့တော့ random position ကြီးပဲကျွန်တော်ပြမယ် random position ကိုအရင်သွားပြမယ်ဆိုတော့ random position ဆိုတော့ဒီလိုလျှောက်သွားနေမယ်အဲ့လိုသွားပြီးတော့မှအပေါ်ကိုတင်လိုက်တာပေါ့နော်ဟိုတင်လိုက်တယ်ဆိုတော့ဒီကနေဒီပေါ်တင်တယ်နောက်တစ်ချက်ဒီနားကနေဒီပေါ်တင်တယ်အဲ့ဒီသဘောပေါ့နော် random ကိုအရင်ယူပြီးမှ set ဟုတ်ပြီအပေါ်တင်လိုက်တယ်တင်ပြီးကျွန်တော်မမြင်ချင်သေးဘူး okay no problem အရင်ဆုံး hide ထားလိုက်မယ်အဲ့တော့ loss ရဲ့ကျွန်တော် hide ထားလိုက်ပြီကျွန်တော် green flag နဲ့မမြင်ရဘူးဒါပေမဲ့ random စီကိုသူသွားနေတာတော့တည်နေပြီမမြင်ရဘူး random စီသွားနေပြီဟုတ်ပြီ green flag ကိုနှိပ်လိုက်ပြီ random စီသွားပြီ green flag ကိုနှိပ်လိုက်တာနဲ့ကျွန်တော်ရန်သူကို copy ပွားခြင်းတယ်ဟုတ်ပြီနော် green flag ကိုနှိပ်လိုက်တာနဲ့ရန်သူကိုကျွန်တော် clone ပွားမယ်ပေါ့နော်အဲ့တော့ control block ကိုကျွန်တော်နှိပ်တယ်ပေါ့နော်နှိပ်ပြီးတော့ရန်သူကိုကျွန်တော် clone ပွားမယ်ဟုတ်ပြီ create clone mindset ကိုကျွန်တော်လုပ်လိုက်ပြီ create clone mindset အဲ့တော့အမြဲတမ်းလုပ်ချင်နေတာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဒီ control block တွေရပဲကျွန်တော် forever တွေကိုထည့်မယ်ဆိုတော့အမြဲတမ်းလုပ်နေတော့အများကြီးပေါ်နေမှာအများကြီးဖြစ်နေမှာလဲဆိုတယ်အဲ့တော့ forever create clone ဒါပေမဲ့ forever ကိုကျွန်တော် block ထဲမှာပဲကျွန်တော် wait second လုပ်မယ်တစ် second တိုင်းတစ်ခါကျွန်တော် copy ပွားနေမယ်ဆိုတဲ့အဓိပ္ပာယ်ဟုတ်ပြီဒီထိကျွန်တော်ရပြီအဲ့တော့ကလုံးလုပ်ပြီဆိုတော့ကလုံးဖြစ်သွားရင်ကျွန်တော်ဘာလုပ်မှာလဲဆိုတော့copy တစ်ခုပွားပြီးသွားရင်ကျွန်တော်က
ဒီတနက်ပြစ်နေတဲ့ gun စီလာမယ်အဲ့တော့ကျွန်တော် copy တစ်ခုရတာရေးဆိုတာနဲ့လာမယ်ပေါ့နော်အဲ့တော့ one I star as we control plot ရ one I star as clone အနေနဲ့ကျွန်တော်ရပြီဆိုတာနဲ့မလုပ်ပါနဲ့ show လုပ်မယ်ကျွန်တော်ရဲ့ဟာကို show လုပ်မယ် okay ကျွန်တော် show လုပ်ပြီးတော့ဘာလုပ်မှာလဲပေါ်လာပြီးတော့ကျွန်တော်ကဘယ်ကိုသွားမှာလဲဆိုတော့ရန်သူကျွန်တော်ကရန်သူ enemy ဆိုတော့ကျွန်တော်တနက်ပြစ်တဲ့စီကိုသွားမယ် motion ကိုကျွန်တော်သွားမယ်တနက်ပြစ်တဲ့စီတို့သွားမယ်အဲ့တော့ points to what ကျွန်တော်ဘယ်ကိုသွားမှာလဲတနက်ပြစ်တဲ့စီကိုသွားမယ်အဲ့တော့ points to what ကျွန်တော်တနက်ပြစ်တဲ့စီကိုကျွန်တော်ချိန်ထားမယ်ပေါ့ဗျာကျွန်တော်တနက်ပြစ်တဲ့စီကိုသွားမယ်အဲ့တော့ points to what ကိုသွားမယ်ဘယ်ကိုသွားမှာလဲဘယ်လိုသွားမှာလဲဥပမာကျွန်တော် points to what ကျွန်တော် forever ရမထည့်ခင်ကျွန်တော်50လောက်လုပ်ပြမယ်အဲ့တော့ကျွန်တော်ဒါလေးကို run ပြမယ်အဲ့တော့ဟုတ်ပြီသူစီလာတယ်အကုန်လုံး okay ခြေလေးကောင်းတယ်ပေါ့နော်အဲ့တော့မှကျွန်တော်ဘာလုပ်မှာလဲ points to what forever အမြဲတမ်းလာနေမှာဟုတ်ပြီအဲ့တော့ကျွန်တော် control block ရဲ့ forever ကိုထည့်ကြည့်လိုက်မယ်ဒီနှစ်ကောင်ကို okay မြန်နေတယ်အဲ့တော့ move 50ဆိုမြန်တာပေါ့အဲ့တော့ကျွန်တော်5လောက်ထားလိုက်မယ် okay ဒီလိုမျိုးလေးလာနေတယ်เนาะ5လောက်ထားမယ်တစ်စက္ကန့်တိုင်းကိုသူတစ်လုံးလုံးနေမယ် okay ဒီစင်ပြေနေပြီအဲ့တော့ okay ဒီစင်ပြေနေပြီဆိုတော့ကျွန်တော်ဒါကတော့ရန်သူကိုစက္ကန့်ဒါမှမဟုတ်တလက်ပြစ်နေတဲ့စီလာပြတာပေါ့เนาะရန်သူစက္ကန့်သို့မဟုတ်တလက်ပြစ်နေတဲ့စီလာတယ်အဲ့တော့ wait 1 second တိုင်းမှာကျွန်တော်နည်းနည်းနှေးချင်တယ်ဆိုရင်မလုပ်မလဲ2 second 1.5 second လောက်ထားလိုက်ပေါ့ရန်သူလာတာနှေးချင်ရန်သူလာတာလည်းနှေးလိမ့်မယ်ပေါ့နော် okay ဆိုတော့ဒီအခြေအနေလေးကိုရတယ်အားလုံးနားလည်မယ်လို့တော့ပြောနေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်